Mà này em hỏi mà mấy lọc sẽ chỉ được cái gì mà nói là được rồi nhưng mà nó mà mẹ nói là đi nào làm chuyện ấy là mình đi về chị nào đấy rồi lúc mình quay à bọn nó tao chơi đi cọc rồi mà ဒီနေ့ကျောင်းမှာရှိတဲ့ဟိုကျွဲမှန်တရိတ်ဆန်တို့လူဒမ်းမှာဖြစ်ပါတယ်ပြီးတော့25ရက်နေ့26ရက်နေ့မှာရခိုင်ပြည်နယ်မှာသွားပြီးတော့လူဒမ်းအောင်မှာလည်းဖြစ်ပါတယ်အာဒါကမနန်းခင်ရပါဘောเนาะညောရမစ်တွေဟို charity group တခုလောက်ပြီးတော့ဗောနော pride day တွေလောက်ရမယ်ဆိုရင်ညီမလေးသဘောတူလားပါမလားဆိုတော့အလုံးမယ်လေလို့ညီမတို့တွေကအများရန်တွေးပြပြီးတော့ဒီလိုမျိုးဒီ pride day တွေလောက်ပြနေကြဆိုတော့ဒီ group လေးကောင်းတယ်ဆိုပြီးတော့ဖွဲ့ကြပါဗောနန်းတစီနဲ့တော့စီမဖြစ်ဘူးဗောနော်ညီမတို့တွေဘလောက်ပဲလုတ်ပေးလုတ်ပေးညီမတို့ရဲ့ရှာနိုင်တဲ့မောင်ကလည်းနည်းနည်းလေးလေအော်ကုညီနိုင်တယ်ဆိုတာလည်းတစ်စိတ်တစ်ပိုင်းလောက်ပဲကုညီနိုင်တယ်တစ်စိတ်တစ်ပိုင်းလောက်ပဲကယ်ပြင်ပေးနိုင်တယ်အာအင်အားကြီးတဲ့သူတွေလုတ်မယ်ဆိုပို့ပြီးထိရောက်တာဗောနော်ဒါပေမဲ့ဘလိုပဲဖြစ်ဖြစ်ပါအခုလိုမျိုးလူငယ်ပရိတ်အဖွဲ့လေးတွေပြီးတော့ဒီအနုပညာရှင်တွေအကုန်လုံးစုပေါင်းပြီးတော့ charity တွေလုပ်ကြရမြင်တော့ညီမအနေနဲ့လည်းပီတိဖြစ်ပါတယ်ဘလိုပဲဖြစ်ဒီမြန်မာလူမျိုးတွေရဲ့ဟိုစိတ်နေစိတ်ထားသဘောထားတွေကိုမြင်တွေ့ခွင့်ရရတဲ့လည်းအရန်လေးစားတယ်မြန်မာလူမျိုးဖြစ်အောင်ကုန်ယူတာပေါ့ဟုတ်လူတွေနေဖို့ထိုင်ဖို့ပေါ့နော်အဓိကနေဖို့ထိုင်ဖို့စားဖို့တော့ဖို့ဒါအဓိကပေါ့ဒါကတော့ဟိုညီမတို့ပြန်လေထူထောင်မှုအတွက်ကတော့ဒီ step အစိုးရအနေနဲ့လုပ်ပေးရင်တော့ပိုစီစဉ်ပြေတာပေါ့နော်ညီမတို့အနေနဲ့ညီမတို့ကုညီတဲ့ကုညီနိုင်တဲ့အတိုင်းဒါညီမတို့ကုညီပြီးလုပ်ပေးနိုင်တဲ့အတိုင်းဒါနေရတော့အဆင်ပြေအောင်လို့တော့အကောင်းဆုံးစူးစမ်းပြီးလုပ်ပေးသွားမှာပေါ့ဆက်စပ်ချင်းညီမတို့ကဒီပေါ့ဒီလောက်ထိဖြစ်မယ်လည်းမထင်တော့ပေါ့နော်နောက်ပိုင်းပိုဆိုးဆိုးလာရဖြစ်တယ်။နောက်ဒါမဲ့လည်းအခုကနည်းနည်းလေးညင်သွားတဲ့အချိန်ရောက်ပြီ။နောက်တနိုင်ငံလုံးကလည်းဒီမြန်မာပြည်သူပြည်သားတွေအကုန်လုံးကတက်သားနဲ့ဝိုင်းမုန်းပြီးတော့ကုညီနေကြရတယ်။နောက်ပြီးပြန်လည်ထူထောင်တဲ့ခါမှာပို့ပြီးတော့လိုအပ်မယ်ထင်တယ်ပေါ့နော်။အမြန်ဆုံးသူတို့တွေဟိုပြန်လည်ပြီးတော့အဆင်ပြေအောင်လို့ကုညီရတဲ့အပိုင်းမှာကုညီချင်ပါတယ်။အဲအတွက်နောက်ပြီးတော့ဒီပြည်သူပြည်သားတွေအကုန်လုံးစိတ်ဓာတ်မကျစေချင်ပါဘူး။ဟုတ်ညီမတို့ကမိန်းကလေးဆိုတော့ကိုယ်တိုင်သွားလို့ရတဲ့အချိန်နေရတဲ့အထိရတော့ညီမတို့ကသွားမှာပေါ့နော်။နောက်စဉ်းစားရရင်ညီမတို့ဒီချင်းပြည်နယ်တို့ဘာလို့ထိကြတော့ညီမတို့အဆင်ပြေလားမပြေလားကိုညှိနေရပေါ့နော်။မပြေဘူးဆိုရင်တော့ညီမတို့အဖွဲ့အစည်းတစ်ခုခုကိုကိုရီးယားဒီငွေကြီးနဲ့ပဲဖြစ်ဖြစ်ပေါ့နော်။ထောက်ပံ့ပြီးတော့ကူညီမယ်လို့စဉ်းစားထားပါတယ်ဟုတ်။ရှိရပါပါဝင်သွားလို့ရှိရပါအဓိကအရေးကြီးဆုံးကပြန်လဲထူထောင်ရအရေးကြီးဆုံးပဲပေါ့နော်။အဲအဲ့မှာပါဝင်ပြီးတော့လောက်သွားဖို့ရှိရဲ့အဓိကပထမဦးဆုံးအရေးကြီးဆုံးကလူရဲ့ကျန်းမာရေးပေါ့နော်။ဒီအများကြီးရေတက်လာခါမှာအမဝမ်းယောဂါတို့တခြားအပေါ်ရန်အရေးပြားယောဂါတို့အများကြီးဖြစ်လာနိုင်တယ်ပေါ့နော်ကျန်းမာရေးအတွက်ကအဓိကအရေးကြီးဆုံးကကျန်းမာရေးပေါ့နော်နောက်ပြီးတော့ဒုတိယချက်ကရေပေါ့တောက်ရေသုံးရေအဓိကတန့်ရှင်းမှုတွေလိုတယ်အာငငယ်ပါနဲ့ထားတဲ့တို့လည်းအကုန်လုံးပေါ့နော်နုပညာရှင်တွေရောတခြားပြည်သူတွေရောပေါ့နော်အဖက်ဖက်ကနေပြီးတော့အလှော်ပေါင်းစုံအားလူတွေအကုန်လုံးကအကုန်လုံးအတွက်အကူအညီဖိမနေပါရဲ့အဲ့ဒီအတွက်ပြန်လည်ထူထောင်ရေးကြလို့ရှိရင်အကုန်လုံးကအကူအညီတောက်ဖို့ရှိရတဲ့အတွက်အရေးကြီးဆုံးအားငငယ်ပါနဲ့ပေါ့နော်ထားတဲ့ထင်တာတော့အားငငယ်ကြလို့ထင်ပါရဲ့ဘာလို့လဲဆိုတော့တို့ဒုက္ခရောက်နေမယ်ဒီမှာကုညီရဲ့သူကိုမြင်တဲ့အခါလူပညာရှင်တွေကလည်းကိုယ်တိုင်လာရောက်တဲ့အခါသူတို့အရင်ပျော်ရွှင်မှုတွေရကြရပါတော့အခုကပေါ့နော်ရေပေးဒီရေပေးတင်ပြည်သူများတွေကဆင့်နှဆင့်ကိုကြော်ဖြတ်နေရပါတော့အခုတကယ်ကိုဟိုအန်ရည်ဖြစ်နေတဲ့ပေါ့နော်ရေမကြခင်ပေါ့နော်အဲ့လိုအန်ရည်အချိန်မှာဟိုကိုဝေလူကြော်လို့ဆိုလို့ရှိရင်တွားရောက်ပြီးတော့သူကိုယ်တိုင်နောက်မှတွားရောက်ပြီးကဲတင်တယ်အဲ့လိုမျိုးဖွဲ့ရှိတယ်အဲ့ဒါလေးလိုတယ်ပြီးတော့နောက်တစ်ခုကကြတော့ပြန်လဲထူထောင်ရေးပေါ့နော်အခုကပို့ပြီးတော့အသေးကြီးပြီးတော့ပို့ပြီးတော့အဓိကကြတာပြန်လဲထူထောင်ရေးပါပြန်လဲထူထောင်ရေးဆိုတာအိမ်နေဟိုခြေတွေမဟုတ်ပဲနဲ့စိတ်ဓာတ်ကအစပြန်လဲထူထောင်မှုလိုတယ်ရှင်အဲ့ဒါလေးကိုပါမျိုးတို့ miss မမာတွေကလည်းပေါ့နော်တို့မတက်နိုင်တဲ့လောက်မျိုးတို့ဒီ fan ဝင်ရသလောက်ကိုပြန်လဲထူထောင်ရေးတက်ကိုနေထိုင်မှုအတွက်ကိုလည်း provide လုပ်ပေးသလိုမျိုးတို့ miss တွေဖြစ်တဲ့အတွက်မျိုးတို့မှာဒီ knowledge တွေရှိသမျှကို sharing လုပ်ပေးမယ်စိတ်ဓာတ်မကျသွားအောင်ပေါ့နော်အားပေးစကားတွေပြောဖို့အထူးအောင်စဉ်းစားထားပါတယ်ရှင်အဲ့လိုမျိုးလေးတစ်ဖက်တစ်နာပေါ့နော်ကိုတက်နိုင်တဲ့လောက်လေးသွားပြီးတော့ဟိုပရိုဂရမ်ပရိုက်တာလောက်တာပေါ့နော်ပရိုက်တာဆိုတာပတ်စံပေးပြီးတော့စားတော့လေလှူမှာပရိုက်တာမဟုတ်ပါဘူးလို့စိတ်သက်ပိုင်းချမ်းဆိုပို့ပြီးတော့အရေးကြီးတယ်လို့ထင်နေရှင်ဟုတ်ကဲ့ညီမတို့ပေါ့နော်အခုလောလောဆယ်စဉ်းစားထားတာပေါ့နော်ဒီလိုမျိုးဒီဒုက္ခရောက်နေတဲ့ပြည်သူတွေအတွက်ကိုတော့ညီမတို့ရေဒီရရှိတဲ့အလှူငွေတွေက3ပုံမှ2ပုံညီမတို့ပြည်သူတွေအတွက်ပေါ့နော်နောက်ထပ်တစ်ပုံကြတော့ဒီတို့စင်ဒုက္ခအရန်ရောက်နေရပေါ့နော်တိရိစ္ဆာန်လေးတွေပေါ့နော်သူတို့တွေကိုလည်းကုညီထောက်ပံ့မှုညီမတို့စဉ်းစားထားပါရှင်ရှင်တော့ပရာဟိတဆိုတာပေါ့နော်ညီမဒီလောက်ထိထက်ထဲဝင်ဝင်မလုံးမိဘူးပေါ့ဒါညီမအမှန်တိုင်းဝင်ခံတာပါခုနောက်ပိုင်းဒီလိုမျိုးလှုပ်တဲ့အခါမှာပေါ့နော်ပြည်သူတွေတကယ်ကိုကိုယ့်ရဲ့အကူအညီကိုလိုအပ်တယ်သူတို့ကိုလည်းကိုကုညီလိုက်ရတဲ့အတွက်ပေါ့နော်ကိုတက်ဆွမ်းတဲ့လောက်ပေါ့ကုညီရတဲ့အတွက်အရန်လည်းဝမ်းသာပါတယ်
ဒီနေ့မှာဆိုရင်တပတ်လောက်ပဲရှိပါသေးတယ်အဲဒီဝတ္တဆရာကောင်းတော်နိုင်ငံတို့ဒီတီထောင်တွေးတဲ့တပတ်မှာပဲကိုဝေလူကျော်ဖောင်ဒေးရှင်းကလည်းတင်တရားလူပါတယ်ပြီးတော့နိုင်ငံတို့ဒီ ပြီးတော့အဘွတ်စာရဲ့တင်းချောက်ဆယ်လူတွေပေါ့အဒီရရလာတဲ့ငွေတွေနိုင်ငံတို့အနေနဲ့ဖြန့်ကျက်ပြီးတော့လူမှာပါပြိတ္တတည်းရဲ့လက်ခုတ်တန်ကြောင့်လို့လဲဒီနိုင်ငံဆရာဆိုတဲ့ဖြစ်လာခဲ့တာပြိတ္တတည်းအားပေးမှုကြောင့်လဲမစ်မြန်မာတွေဆိုဖြစ်လာခဲ့တာပါအဲ့နိုင်ငံတို့အနေနဲ့စိတ်ထဲမှာပဲရှိရဆိုပြိတ္တတည်းအတွက်ကိုလဲကိုဟာကိုကြိုးပေးချင်ပါတယ်ဆိုပြိတ္တတည်းရဲ့ဟိုဘာနော်
ဒီကဘေးတွေကနေပြီးတော့လွတ်မြောက်ပါစေနောက်ဖက်နောက်ထပ်ပေါ်တော့ဒီလိုမျိုးကဘေးတွေမကြုံရတဲ့ Miss Myanmar Charity Group.